ပါရှင်။လွတ်လပ်တဲ့အာရှတန် RFA ကနေဒီနေ့ဇူလိုင်15ရက်နေ့နေ့လည်ခင်းသတင်းတွေကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ပြန်လည်စတင်ကျင်းပတဲ့73ချိန်မြောက်ပြန်စုလွှတ်တော်ပုံမှန်အစည်းအဝေးမှာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီရဲ့အစည်းအခမ်းစာကိုလွှတ်တော်ထံတင်ပြမယ်လို့သိရပါတယ်။45ဦးပါဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီဟာဇူလိုင်12ရက်နေ့ကအစည်းအခမ်းစာကိုအပြီးသတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီအစည်းအခမ်းစာမှာပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့သဘောထားမပါဝင်ဘူးဆိုပြီးကြံ့ခိုင်ရေးကိုယ်စားလှယ်က RFA ကိုပြီးခဲ့တဲ့ဇူလိုင်13ရက်နေ့ကပြောထားပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီကိုစတင်ဖွဲ့စည်းဖို့ NLD ပါတီကအဆိုတင်ကလေးကကြံ့ခိုင်ဖွံ့ဖြိုးရေးပါတီနဲ့တက်မတော်သားတွေကအခြေခံဥပဒေနဲ့မညီဘူးဆိုပြီးကန့်ကွက်ခဲ့တာဖြစ်ပါတယ်။ဒီလိုကန့်ကွက်ခဲ့ပေမဲ့ပြည်ထောင်စုလွှတ်တော်မှာမဲခွဲဆုံးဖြတ်ပြီးအတည်ပြုခဲ့တဲ့နောက်ကော်မတီမှာ NLD ပါတီက18ဦးတက်မတော်သားအစုဖွဲ့က10ဦးကြံ့ခိုင်ဖွံ့ဖြိုးရေးပါတီရခိုင်အမျိုးသားပါတီနဲ့ SNLD ပါတီက2ဦးစီတတိပုဂ္ဂလကိုယ်စားလှယ်2ဦးလူနည်းစုတိုင်းရင်းသားဆက်ပါတီက2ဦးစီပါဝင်ပြီးစုစုပေါင်း45ဦးနဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်ရှင်။အများပြည်သူစိတ်ဝင်စားနေတဲ့နေပြည်တော်ကဗစ်တိုးရီးယားအမှုကိုဒက္ခိဏခရိုင်တရားရုံးမှာဒီနေ့ပထမဆုံးအကြိမ်စစ်ဆေးခဲ့ပါတယ်။ဒီအမှုမှာတန်နရတရားခံဖြစ်တဲ့ဝစ်စတန်ဟေးမူဂျိုကျောင်းကရင်မောင်းကိုအောင်ကြီးကိုပထမဆုံးအကြိမ်စတင်ရုံးထုတ်ခဲ့တာပါ။ဒီနေ့တရားရုံးမှာနှစ်ဖက်ရှိနေတွေကကိုယ်စားလှယ်လွှဲစာတွေရှောက်တင်ခဲ့ကြပြီးနောက်တစ်ကြိမ်ရုံးချင်းကိုတော့လာမယ့်ဇူလိုင်24ရက်နေ့ကိုချင်းဆိုလိုက်ပါတယ်။ဒီအမှုမှာတရားသူကြီး2ဦးစစ်ဆေးမှာဖြစ်တယ်လို့သိရပါတယ်။ဒီနေ့တရားရုံးကိုတော့လာရောက်စောင့်ကြည့်လေ့လာသူတရားဝန်ကျင်ခန့်ရှိပါတယ်ရှင်။ရာသီတုတ်ကွေးရောဂါ H1N1 ကြောင့်ဇူလိုင်14ရက်နေ့အထိသေဆုံးသူ48ဦးရှိသွားပြီလို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကမနေ့ကသတင်းထုတ်ပြန်ထားပါဗျ။ဓာတ်ခွဲစစ်ဆေးသူ658ဦးထဲမှာပိုးတွေ့ရှိသူ265ဦးဖြစ်ပြီးသေဆုံးသူ48ဦးထိရှိနေပြီဖြစ်ပါတယ်။အဲ့ဒီအထဲမှာဆိုရင်ရန်ကုန်တိုင်းက38ဦးနဲ့လူသေဆုံးမှုအများဆုံးဖြစ်ပြီးအေရီတိုင်းက4ဦး၊ပဲခူးတိုင်းနဲ့စကိုင်းတိုင်း၊မွန်ပြည်နယ်တို့မှာ2ဦးစီဖြစ်ပါတယ်။H1N1 ရောဂါအဖြစ်အများဆုံးကတော့အသက်15နှစ်ကနေ65နှစ်အထိအဖြစ်များတယ်လို့ကျန်းမာရေးနဲ့အားစားဝန်ကြီးဌာနကပြောထားပါတယ်ရှင်။မြေရေတွေမြင့်တက်နေတာကြောင့်ကချင်၊စကိုင်း၊ချင်း၊ရခိုင်စတဲ့တိုင်းနယ်ပြည်နယ်၄ခုမှာရေဘေးဒုက္ခသည်2000ကျော်ရှိနေတယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူတွေကပြောပါတယ်။ဒီနေ့မနက်ကမိုးလေဝသနဲ့ဇလားပြည်ရာညွှန်ကြားမှုဦးစီးဌာနထုတ်ပြန်ချက်အရ ARI နဲ့ချင်းရွှေမြစ်တွေဟာဗမော၊ရွှေကူ၊ကတာ၊ခန်းနီမြို့လေးမြို့အတွက်စွန့်ရင်မှတ်အထက်ကိုရောက်ရှိနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကစွတောင်း၊ကလဒန်လေးမြို့မြစ်တွေဟာလည်းမြို့၅မြို့အတွက်စွန့်ရင်မှတ်အထက်ကိုရောက်ရှိခဲ့ပေမဲ့ဒီနေ့မှာတော့ရေပြန်ကျသွားတယ်လို့ထုတ်ပြန်ချက်အရသိရပါတယ်။ကချင်မှာရေဘေးဒုက္ခသည်1000ခွဲနီးပါ၊စကိုင်းမှာရေဘေးသင့်သူ1000နီးပါ၊ချင်းမှာ1000နီးပါးနဲ့ရခိုင်မှာရေဘေးသင့်သူ3000ကျော်ရှိနေတယ်လို့အစိုးရစီးရင်နေရသိရပါတယ်။အစိုးရရဲ့ရခိုင်ပြည်နယ်ကရေဘေးသင့်သူစီးရင်ဟာမြေပြင်မှာဒုက္ခသည်တွေကိုအကူအညီတွေပေးနေတဲ့လွှတ်တော်ကိုယ်စားလှယ်တွေအရက်ဖက်အဖွဲ့ကြီးတွေရဲ့စီးရင်နေတဲ့အကောင်အမှုတွေရှိနေပါတယ်။မြေပြင်မှာအကူအညီပေးနေသူတွေရဲ့ပြောဆိုချက်အရရခိုင်ပြည်နယ်ကြောက်တော်မင်းများနဲ့မြောက်ဦးမြို့နယ်တွေမှာရေဘေးသင့်သူ3000ကျော်ရှိနေပြီဖြစ်ပါတယ်ရှင်။ဇူလိုင်9ရက်နေ့က7 July နေ့အခမ်းအနားကျင်းပခဲ့ရမှာဥဆောင်သူတွေထဲမှာပါဝင်တဲ့ဘဂတကျောင်းသားဟောင်းကိုမင်းသွေးတစ်ကိုငင်းစုစီဥပဒေပုံမှာ19နဲ့တရားစွဲဆိုထားပြီးဒီနေ့နေ့လယ်ပိုင်းမှာကမာရွတ်မြို့နယ်ရဲစခန်းမှာစစ်ဆေးဖို့ရှိတယ်လို့သိရပါဗျ။ငင်းစုစီဥပဒေပုံမှာ19နဲ့တရားစွဲဆိုထားကြောင်းမနေ့ညနေပိုင်းကရဲတပ်ဖွဲ့ကအကြောင်းကြားပြီးဒီနေ့မှာစစ်ဆေးဖို့ချင်းဆိုထားတာလို့ကိုမင်းသွေးတစ်က RFA ကိုပြောပါဗျ။ကိုမင်းသွေးတဲ့ကိုခန့်မင်းထက်မတ်တီတီကျော်နဲ့ဘဂတကျောင်းသားတွေအပါအဝင်6ဦးဟာပုံမှန်19နဲ့တရားစွဲဆိုခံရတာလို့သိရပါဗျ။ RFA ကကမာရွတ်ရဲစခန်းကိုမနေ့ကဆက်သွယ်မေးမြန်းရမှာတော့ဒီအမှုကိုကင်တွယ်တဲ့သူမရှိသေးတာကြောင့်မဖြေနိုင်သေးဘူးလို့ပြောပါဗျ။7 July ထိမ့်မှတ်အနေနဲ့ရန်ကုန်မြို့လှဲတန်းစင်ရီရင်းမှတ်တိုင်နဲ့စိုက်ပျိုးရေးမှတ်တိုင်တွေကနေရန်ကုန်တက္ကသိုလ်ရဲကဘိုးအောင်ကျော်ကြောက်တိုင်ရှိအထိဘဂတကျောင်းသားဟောင်းတွေခြိတက်ပြီးလွမ်းသူပန်းခွေတွေခြားခဲ့ကြတာဖြစ်ပါတယ်။နေ့လည်ခင်သတင်းစီစဉ်ကတော့ဒီလောက်ပါပဲ RFA ပရိသတ်တွေကျမ်းမာရှင်လန်းကြပါစေရှင်။